话，我们超过人中间来说，就是我们加油站也是个，就是等于加油，我们加油，但就是那个不过那个企业是不要了，喏，过那个没事了，可能就是哎朋友又打了，就是我们打哪一个呀？就是为了就是那个过那个不要了，就是记的，人家在我们东边的帮忙，就是记的，编辑哎比如说编辑没有，编辑都东边的帮忙，都这边的汉马古的这边跑的时候。มาใจได้หางป่าไอ้เสียเปียนไม่เห็นไอ้ปั๊บสู้งาเร็งปอกเลยสู้กูเดี๋ยวนี้กูได้ไปหูล่ะเย็นมาปอกไปที่ไอ้นี่เป็นมาปอกแล้วแหละยังคงมาป่ะเปียหรอคนนี้กูได้ลุกขึ้นล่ะกูได้ลุกขึ้นล่ะกูได้ปีกได้ล่ะเดี๋ยวดูล่ะปีได้นี่เปียเปียวล่ะป่ะเปียเออดูอยู่แล้วแม้ไอ้เจ้าอะคู่ชื่อเด้เนาะโหเจ้ารู้ว่าปั๊บสู้เนี่ยปัดแล้วสู้ลงงานขึ้นนี่แหละชื่อเด้ออนไลน์อ่ะแล้วเจ้ารู้ชอบพูดเลยกูได้ไล่ชอบไหนတန်းနေပြီနဲ့ဒီဒီမှာလည်းကျွန်တော်တို့ကဒါဟိုဌာနခွဲတွေဖွင့်ပြီးလုပ်ပြနေတာရှိပါတယ်။ဒါမဲ့တခုဘာပြောချင်လဲဆိုတော့တချို့ကကိုယ်တိုင်မလုပ်ဘဲနဲ့ဂျားတွေကပွဲစားရင်လည်းလုပ်နိုင်တယ်ရှိ။နော်။ပွဲစားရင်လည်းလုပ်နေတဲ့ခါကျတော့ဒီပွဲစားရင်လည်းလုပ်နေတော့ဟိုမလိုအပ်တဲ့ကုန်ကျစရိတ်တွေရောရှိနိုင်မှာပေါ့။အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့ဒီသတ်မှတ်ထားတဲ့ဒီလမ်းအတိုင်းကိုယ်တိုင်ကိုကြဆောင်ရွက်တာပို့ပြီးတော့မှကောင်းမှဖြစ်မှာပါ။ဒါလေးလည်းပြောချင်တယ်နောက်တစ်ခုကကြံ့ကြံ့ရဲဆိုတာကျွန်တော်တို့ဒီပတ်စုလျှောက်တာကတရက်တရက်ကိုကျွန်တော်လူပေါင်း2500လောက်လျှောက်ဒါလေးကိုကျွန်တော်တို့ကဒီဒူတူးချင်းရဲ့ဟောတာပတ်စုထုတ်ပြရဲဆိုတာရော့အင်ဆိုပြီးထုတ်ပြလို့ခင်ဗျာနောက်ဒူတူးချင်းနဲ့ပတ်သက်တဲ့လိုအပ်တဲ့စာရိုက်စာနာတွေကျွန်တော်တို့စီစီရတာရှိတယ်နောက်ကြောင်းရဆုံးတွေစီစီရတာရှိတယ်နောက်ဒီဒီလိုလျှောက်တဲ့သူရဲ့ပြည့်စုံမှုကင်းရှင်းမှုရှိမရှိတယ်အများကြီးပေါ့နော်ကျွန်တော်တို့စီစီရတဲ့အချက်တွေရှိပါအဲ့ကြတော့အလောက်များတဲ့ဓာရီမှာလူတူးချင်းစီစီရတဲ့အခါကျတော့ထိုက်တဲ့အချိန်ကာလတခုကတော့ပြီးရမှာဖြစ်ပါတယ်နော်ဒါလေးတော့ကျွန်တော်နားလည်ပေးဖို့လိုပါတယ်အဲကျွန်တော်တင်ပြချင်တာတော့ဟိုပါပေါ့ကိုယ်တိုင်လုပ်ကြည့်ပါလို့ပြောချင်ပါတယ်နော်အဲ့လားပါကျေးဇူးတင်ပါကျေးဇူးပါဟာထဖြီးွားတဲ့တယောက်ရဲမူးကြီးပေါ့ရဲမူးကြီးတယောက်ထဖြီးွားတယ်ရဲမူးကြီးကဘယ်လိုဖြီးွားလဲဆိုတော့တရင်မအမီးတယ်ပတ်စပို့ကြီးpassport တွေ online နေ passport တွေလျှောက်တာဈေးကြီးနေတယ်ဆိုကြောင်ပြောတာအဲ့တော့တော့ပြောတော့ငါတို့ရောက်ပြီးနေရရေကြာနေရောညာဆိုတော့သူကတရမကြီးတရမကကွယ်လျှောက်တာလားသူကပြောတာကြာသူကပြောတာကြာဆိုသူကကွယ်လျှောက်မှန်သူကကွယ်လျှောက်ကြည့်ပါအောင်ပါညာဆိုသူကပြန်ပြီးတုတ်ပြန်တဲ့ပုံစံဟာရှင်းပြန်မင်းဘာသိရလဲကွာဆိုတော့မင်းတို့လျှောက်လို့သူကပြောတာကလျှောက်ပြောနေမလို့ကွာလို့ကျွန်တော်ပြန်နေပြောပြစီကျွန်တော်ပြန်နေပြောပြစီသိလား online ကနေဘုတ်ကင်းတင်တာကျွန်တော်ရောညီငယ်တဲ့အောင် online နေပုံကြည့်နေတာစတင်တာအခုဆိုရင်3လောက်ရှိပြီတခါကပုံကြည့်မရသေးဘူးဒါမဲ့ agent ကနေသူတို့ပေါ်သားနေသွားရင်ဒီနေသွားတပတ်တွင်ရတယ်နော်ပတ်စုကသူကပြောရတယ်အာလုံလုံရေးရှုအောင်ရစစ်စစ်ရတာမို့လို့ဘာလို့တရက်ကိုလူတရက်ကိုလူဘာလဲတရက်ပတ်စုတရက်လူ1500လောက်လာတာမို့လို့ဘာလို့လူ1500များလို့လားတားများလားလူ1500ကျွန်တော်ရိုးရိုးမြည်ပတ်စုတ်ဗျာခင်ဗျာလွယ်ချင်းလွယ်အောင်လုပ်ပြီးတော့ခက်ချင်းခက်အောင်လုပ်ထားတာခင်ဗျားတို့ကဗျာခင်ဗျားတို့အဲ့ဒါကတော့ပြုတ်နေပြောတာဗျာကျွန်တော်ဒါတော့မကြိုက်ဘူးဗျာဒါနဲ့ခင်ဗျားလွယ်ချင်းလွယ်အောင်လုပ်ထားပြီးခက်ချင်းခက်အောင်လုပ်ထားတယ်ဆိုတော့ခင်ဗျားတို့ဟိုတကယ်တမ်းခင်ဗျားတို့ကဟိုနည်းနည်းလေးဟိုရှက်တတ်တဲ့စိတ်လေးရှိရင်ဝန်ခံလို့ရတယ်ဝန်ခံကြည့်တယ်လွယ်ချင်းလွယ်အောင်လုပ်ပြီးခက်ချင်းခက်ထားခက်အောင်လုပ်ထားတာကျွန်တော်တို့မသိဘူးရှင်လားသိတာပေါ့ဗျာကျွန်တော်ဂျန်လေးကြီးအဲ့လောက်မညံ့ပါဘူးဗျာသိပါတယ်ပြည်သူတွေတကယ်ဒုက္ခအောင်နေလို့တကယ်ဒီပတ်စုတ်လျှောက်ရတဲ့ခါမှာအရန်ခက်ခဲတွေ့နေလို့ဒုက္ခအောင်နေလို့သူတို့မေးကြတာ။ Why you Janice you why ပြောလာတာ။ကျွန်တော်တို့ချီလာတဲ့အကြောင်းအရာပေါ့များပါ။အားကြီးပဲ။တော်ခက်ကပြောရင်ခဏလေးပြောဆိုဖြစ်နိုင်တယ်။လူပေါင်းများတာလာပြောတာ။သူတို့ကိုယ်တိုင်မရတဲ့ခါကိုလာရှင်းပြတာ။အဲ့ပြောလူတွေကတော့အကောင့်စစ်တွေကြီးတာ။အတူတောင်းမှမပါဘူး။တကယ်ကိုသူတို့ရဲ့အားကြီးထောက်ပြတာ။အရန်ပါပြလို့ရှိရင်ကျွန်တော် investigate တက်လို့ပြရမလား။အဲ့တော့မှအချက်ကွဲပုံနေမယ်တော့ကြာ။အချက်ကွဲပုံနေမယ်။ကျွန်တော်တက်လို့ရင်အချက်ကွဲပုံနေ။အဲ့ပတ်စုတ်ရောဒီနားလေးနေ။တိတ်ဝူရမဟုတ်ဘူး။ဟိုပါလဲ။ဘယ်လိုခေါ်လဲ။ရန်ကုန်မြို့ဘာလဲဘိုင်လန်းနဲ့ကိုဘယ်လိုခေါ်လဲအာကျွန်တော်မင်းလားရန်ကုန်စိခွေတောင်သားလေးเนาะမိမိလေးဘယ်မှာဝေးရပြဿနာမို့ဟိုးဂျောင်းလုံးမြို့ပြင်ထွက်နေရတဲ့အရာမဟုတ်ဘူးအေးရေအဲ့တော့ဟိုဘာပြောတော့လို့ရင်တော့မေးလိုက်အကုန်ပေါ်လာမှာအကုန်ရှုပ်ကုန်မှာအဲ့တော့မှာเนาะအဲ့တော့ကျွန်တော်တို့ကတခါကျတော့လေဂျန်တိတီကကောင်းကောင်းမသိချမေးတာပါပြည်သူလူထုခက်ခဲကြတဲ့ကိုမေးတာပါဒါနဲ့ဒီလိုခက်ခဲကြတဲ့မိရအောင်ငါတို့ကြတဲ့အောင်မိရကောင်းလားဆိုတော့အခန်းစိတ်ကြီးနေတော့တုတ်ပြန်တာပဲကောင်းမှာပဲဗျာဟိုခုနကိုယ့်ရဲ့ယာရုပါပါကိုမထောက်ပြန်တုတ်ပြန်တာတော့ကျွန်တော်မကြိုက်ဘူးဗျာအဲ့ချက်ကတော့ကျွန်တော်သိမကြိုက်ဘူးမကြိုက်ဘူးဒါကျွန်တော်လည်းကပွဲလုံးချစ်ရစပြောတာနော်
ကိုလည်းကမရှိလို့ခင်ဗျားကျွန်တော်အဲ့ဖွေကြီးညိုးထားလာကျွန်တော်မတတ်နိုင်ဘူးဗျာကျွန်တော်ပြောကျွန်တော်လေးလက်ကကိုလည်းကိုပြောတာကျွန်တော်ကြည့်တယ်ညာနေတဲ့ကသူတုံ့ပြန်တဲ့ပုံစံကျွန်တော်ကြည့်တာပြန်ကြည့်အဲ့ဒီလိုခါပြန်ကြည့်မယုံရင်ပြန်ကြည့် तू တုံ့ပြန်တဲ့ပုံစံက तू တုံ့ပြန်တဲ့ဟန်မှာကိုရအထိပ္ပယ်ပါလဲဆိုတော့မကြိုက်တဲ့ဟန်ကိုပါတယ်မိကမိတာတော့မကြိုက်တော့ဘူးမကြိုက်ဘူးဆိုရင်တော့ပြဿနာပေါ့ဗျာဘယ်လိုလုပ်လဲကျွန်တော်ကဒီမျိုးကိုမေးတယ်ဆိုတာတတိယနေ့အတိုင်းထုတ်လို့မေးတာမဟုတ်ရင်မဟုတ်ကြောင်းတေချာလေးရင်ကြီးရှင်းလို့ရပါတယ်ဗျာရင်ကြီးရဲ့လူအတိုင်းအောင်သွားခြင်းလည်းဆိုရင်ရင်ကြီးရှင်းပါဗျာဒါပဲရှိတယ်ကျွန်တော်ဒီလိုပြောရစီအဲ့တော့ဒါပြောကျွန်တော်ကြည့်ပြီးစိတ်တော့မချမ်းသာပါဘူးဒီလိုကြည့်တော့အော်အေးဒီလိုလူရှင်းသေးတာပဲပေါ့နော်အဲကဲအဲ့တော့ကျွန်တော်တို့ဟာပြောကြရရတော့ဗျာအများကြီးတော့တချို့ဟာရွှေရှိပါသေးတယ်ဒါပေမဲ့ရှင်းတော့မှလည်းကျန်တာရှိပါသေးတယ်အဲ့တော့ဘုဇုံဇော်မင်းတော်ကတော့ထားပြီးတော့ခုနကဘုဇုံကြီးမဲအွန်လိုင်းရဲ့ဘာလဲမျိုးမလို့ရတာဘာမှရှိဘူးဆိုတဲ့စကားကိုကမင်းလည်းမင်းတော့ပြန်ဖြေဟေးမလို့ရမရှိဘာမှရှိဘူးဆိုတဲ့စကားခင်ဗျားသတင်းသားရဲ့ဟိုဖိုတိုရှိဟိုကောက်ဒီကောက်ပြီးဖြတ်ခုတ်ပြီးတော့တုံးသွားတာဗျာဆိုတာမျိုးပြန်တုံ့ပြန်တယ်တွေ့ရတယ်ဟုတ်တယ်လေလူတွေချင်းဖြတ်ခုတ်ပြီးဟိုခုတ်ဒီခုတ်ခုတ်ပြီးတုံးသွားတာပေါ့အဲသူကနိုင်ငံတော်ရဲ့နိုင်ငံတော်နဲ့နိုင်ငံတော်ရဲ့နိုင်ငံသူနိုင်ငံသားတွေအကျိုးစီးပွားနိုင်ငံတော်နိုင်ငံသားနိုင်ငံတော်ရဲ့အကျိုးစီးပွားအတွက်ဆွေတော့မလို့ရမရှိဘူးလို့ပြောတာမလို့ရမရှိဘူးဆိုတာလုံချန်လျှောက်လို့မလို့ပြောတာအဓိပ္ပာယ်မဟုတ်ဘူးကွာဒါပေမဲ့သူကနိုင်ငံသူနိုင်ငံသားတွေနိုင်ငံတော်ရဲ့အကျိုးစီးပွားအတွက်ဆွေသူမလို့ရမရှိဘူးလို့သူကပြောတာဒါပေမဲ့ခုနကပြောလို့ကျွန်တော်ပြောတဲ့ခင်လန်ရဲ့ဥခင်လန်ရဲ့ဘူဇာဟိုတယ်တွေကဟိုမင်းကော်မန်လေးနဲ့ပြောတဲ့ဟာလို့ပဲလူတွေချင်းဖြတ်ခုတ်ချရတော့အဓိပ္ပာယ်တွေကလွဲကုန်ပြီးတော့စားကျင်နေရင်ဖြစ်ကုန်တာပေါ့ဗျာဟောကူမှ